ရားဝင်အလုပ်ကိုဆက်လုပ်ခဲ့ကြတဲ့နှုတ်ပညာရှင်၅ဦးအလုံးမဲမိကလာပါ AR motion ကနေကြိုဆိုလိုက်ပါတယ်မြန်မာနိုင်ငံမှာတော့ဆရာဝင်ဘွဲကအမြင့်ဆုံးဖြစ်သတ်မှတ်ထားကြတာပါဆရာဝင်တယောက်ဖြစ်ဖို့အတွက်အချိန်တွေငွေတွေ AR များစွာကိုပေးဆက်ထားကြရပါတယ်ဒါပေမဲ့တချို့သောနှုတ်ပညာရှင်တွေကတော့ဆရာဝင်ဘဝကိုဆုံးလုပ်ပြီးဝါသနာပါတဲ့နှုတ်ပညာလုပ်တွေကိုရွေးချယ်ခဲ့ကြပါတယ်နံပါတ်1ဖြိုးပြေဆုံးအစလုံးဖြိုးပြေဆုံးကရန်ကုန်စေတက္ကသိုလ်တက်ကနေဆရာဝန်ဘွဲကိုလည်းရရှိထားသူပါဖြိုးပြေဆုံးကဆရာဝန်ဘွားကိုဆွတ်လို့ပြီးတော့အောင်မြင်တဲ့အစလုံးဘွားကိုရွေးချယ်ခဲ့သူဖြစ်ပါတယ်အသက်ချိုချိုအေးကိုပိုင်ဆိုင်ထားသူအစလုံးဖြိုးပြေဆုံးဟာ2019မဲလိုဒီဝေါ်တချင်းဆိုပြိုင်ပွဲမှာဆုရရှိခဲ့သူဖြစ်ပါတယ်ဆုရရှိခဲ့ပြီးနောက်ပိုင်းမှာတော့ဒေတာဘက်မှဆက်လက်လုပ်ကန်ခဲ့ပါတယ်ဖြိုးပြေဆုံးရဲ့ညွန်နေသမျှတခြင်းအားမြမတနိုင်ငံလုံးမသိသူမရှိလောက်အောင်နမဲကြီးခဲ့တဲ့တခြင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်။နံပါတ်1နိနေခင်းဆောင်နိနေခင်းဆောင်အားစေတက်ကတော့ကိုတက်နေရတဲ့2018ခုနှစ်မှာကျင်းပတဲ့မေလိုဒီဝါတခြင်းဆိုပြောင်းပွဲမှာဝင်ရောက်ရှင်ပြန်ခဲ့သူဖြစ်ပါတယ်။ဂီတဘက်မှပါရမီပါတဲ့ပြင်စူးစမ်းအထောက်မှုလည်းရှိတာကြောင့်မေလိုဒီဝါတခြင်းဆိုပြောင်းပွဲမှာဝင်နာစုကိုရရှိခဲ့ပါတယ်။နေနေခဲဆိုအားပြောင်းပွဲပြီးတဲ့နောက်စေတက်ကတော့ကိုပြီးဆုံးအောင်တက်ခဲ့ပြီး2008ခုနှစ်ကနေ2012ခုနှစ်ထိတချင်းအယ်ဘမ်မထွက်ခဲ့ပါဘူးအစိုးရနေနေခဲဆိုအားရန်ကုန်စေတက်ကတော့နှစ်ကနေဆရာဝန်ဘွဲကိုရရှိခဲ့ပေမဲ့လည်းအောင်မြင်တဲ့အစိုးရဖြစ်ရပ်တည်နေတဲ့သူပေါင်းနံပါတ်3နမ်မြတ်ဖြိုတင်မော်ဒယ်တရုတ်ဆောင်နမ်မြတ်ဖြိုတင်ကလည်းဆရာဝန်ဘွဲကိုရရှိထားသူတစ်ယောက်ပေါင်းဒါပေမဲ့နှုတ်ပညာဘက်ကသာအာတန်နာကြောင့်ဆရာဝန်ဘွဲကိုရရှိထားပေမဲ့ဆက်လက်မလုပ်ကန်ခဲ့ပါဘူးနံမြတ်ဖြိုတင်ကအစိုးရဖြစ်လဲအောင်မြင်ခဲ့သူဖြစ်တယ်လို့ဗီဒီယိုမင်းသမီးဖြစ်လဲစကားပေါင်းများစွာကိုရိုက်ကိုးခဲ့သူပေါင်းဒါ့အပြင်နံမြတ်ဖြိုတင်ကစီးပွားရေးလုပ်ငန်းတွေကိုဦးဆောင်နိုင်တဲ့ထက်မြက်တဲ့မျိုးသမီးတူလည်းဖြစ်ပါတယ်နံပါတ်3မင်းတော်ဝင်မင်းတော်ဝင်ကအကယ်ဒမီရွှေချိုကနေအနုပညာလောကတွေကိုဝင်ရောက်လာသူဖြစ်ပါတယ်ဆရာဝန်တယောက်ဖြစ်တဲ့မင်းတော်ဝင်ကစီးပညာနဲ့ပတ်သက်တဲ့လုပ်တွေထံအနုပညာလုပ်တွေကိုသာအားသာခဲ့သူပေါင်းမင်းတော်ဝင်ကနှုတ်ပညာလုပ်တွေကိုလုပ်နေပြီမယ်။ဆရာဝန်ဘဝကိုဆွတ်လွတ်လိုက်ရတယ်လို့မခံစားရပဲ။စေပညာနဲ့ပတ်သက်တဲ့အသိပညာပေး program တွေကိုရိုက်ကူးနေသူဖြစ်ပါတယ်။မင်းတော်ဝင်ကတရုတ်ဆောင်ထူးခြားတဲ့အသက်9နှစ်ကျော်ချတဲ့ညီကိုတွေပါ။ဒါပေမဲ့သူတို့နှစ်ယောက်ညီကိုတော်ဆက်မန်ကိုသိရှိတဲ့သူတွေကနေပါပါတယ်။နံပါတ်5ထွန်းပလဲရတနာ။ဇလန်တွဲတွေမှာအောင်မြင်လာတဲ့ထွန်းပလဲရတနာကလည်းဆရာဝန်လုပ်ကိုမလုပ်တော့ပဲ။တရုတ်ဆောင်ဘဝကိုခံယူခဲ့သူဖြစ်ပါတယ်။တော်လထမြက်တဲ့ထုံးပလဲရတနာကအရင်တော့ကအလှမဲ့ပြိုင်ပွဲတွေမှာလည်းဝင်ရောက်ရှင်ပြိုင်ခဲ့ပူတဲ့သူပေါင်းထုံးပလဲရတနာကရုပ်ဆောင်လုပ်ကိုကိုယ်တိုင်ချစ်မြတ်လို့ရွေးချယ်ခဲ့တာဖြစ်တဲ့လို့ဇေတကုတော်ကလည်းဝါသနာပါလို့တက်ရောက်ခဲ့သူပေါင်းဒါပေမဲ့ခုတော့ရုပ်ဆောင်လုပ်ကသာအာသာသွားခဲ့ပြီးအနုပညာလောကထဲမှာနာမည်ကြီးလာခဲ့ပါတယ်လက်ကောင်ကြောစောမောစောစတဲ့ဇလန်တွဲတွေမှာထုံးပလဲရတနာကပြည်သက်တည်းရဲ့အပြစ်မှုကိုအများပြားရရှိလာခဲ့ပါတယ်ဆရာဝန်လောက်ကိုဆလုံးပြီးတော့နှုတ်ပညာလောက်ကိုရွေးချယ်ခဲ့ကြတဲ့သူတွေတမောင်ဘသူကိုသဘောကျဆုံးလဲဆိုတာပြောပြခဲ့ပါအောင်နော်အစုံနဲ့ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေနေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်